အားလုံးမင်္ဂလာပါကျွန်တော်မြန်မာနိုင်ငံမှာပင်လယ်စာချုပ်ချုပ်ဆိုပြီးကလေးကမရရှိဘူးသေးတဲ့တရားမျှတမှုကိုနိုင်ငံတွင်းမိတင်းနေထိုင်ကြသူတွေအားလုံးရရှိစေဖို့အခုຫນွေဥဒေါ်လာရေးကိုကျွန်တော်တို့ဆင်နွှဲနေကြတာဖြစ်တယ်။ဆရာနာရှင်စနစ်သက်ဆိုးရှည်သူတွေမြန်မာနိုင်ငံရဲ့အနာဂတ်မျိုးဆက်သစ်များရဲ့အနာဂတ်ဟာအခုလိုပဲအဖျက်ဆီးခံရပြီးဒုက္ခဆင်းရဲတွေအဖန်ဖန်တလဲလဲခံစားကြရမှာဖြစ်တယ်။အကြမ်းဖက်စစ်တပ်ရဲ့တိုင်းရင်းသားများပေါ်ရစခဲ့မှုတွေရိုဟင်ဂျာများပေါ်ကျူးလွန်ခဲ့မှုတွေဟာအခုຫນွေဥဒေါ်လာရေးမှာကျန်းဖက်စစ်တပ်ကပြည်သူများကိုကျူးလွန်နေတာတွေနဲ့တထက်ထဲဖြစ်နေတာမို့လို့အခုခါမှာကျွန်တော်တို့ဘုံရန်သူကိုရှင်းရှင်းလင်းလင်းမြေဝါးထင်ထင်တွေ့မြင်နေကြရပြီဖြစ်တယ်။ကျွန်တော်တို့လိုလားတာကအလုံးလွတ်လပ်ခြင်းတရားမျှတခြင်းဒဏ်ညွန်ညီမျှခြင်းနဲ့ကိုယ်ပိုင်ဆုံးဖြတ်အုပ်ချုပ်ခွင့်ရရှိခြင်းစသည်တို့နဲ့ပြည့်စုံတဲ့ Federal Democracy ပြည်ထောင်စုအသစ်ကိုတည်ဆောက်ဖို့ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့ပင်လယ်စာချုပ်ချုပ်ဆိုခြင်း86နှစ်မြောက်နေ့မှာ Federal စိတ်နဲ့စုစည်းညီအာဏာရှင်စနစ်အမြင့်ဖြတ်ပြီလို့အဓိဋ္ဌာန်ပြုခြင်းကျွန်တော်တို့ကြွေးကြော်လိုက်ကြအောင်လို့တိုက်တွန်းလိုက်ပါရေးတော်ကိုအောင်ကိုအောင်ရမယ်